ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့အန်အောင်ပေါ်ရပင်တရားမျိုးတမိုင်းကြောင့်နဲ့ပုတ်တလူကြီးကံအကြောင်းရဲ့ထူးဆန်းမှုတွေကိုမျှဝေပေးမှာပါဒီအကြောင်းတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသူတော်ရတအဆောင်လွန်လို့နေတူပြည့်မှန်တဲ့တည်ရင်မှုကိုရေးဆက်ကြောင်းတွေကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရေနီအောင်စာရင်းလေးကိုနေပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ရှမ်းပြည်နယ်တောင်ပိုင်းကတောရောက်လေပတ်သက်တဲ့နေရာတွေတည်းမှာဒနုကိုပိုင်အုတ်ချုပ်ခွင့်ရဒေသဖြစ်တဲ့ပင်တရမြို့ကအပါအဝင်ဖြစ်ပါတယ်။ပင်တရမြို့ကိုရောက်ပြီးဆိုရင်ပုတ်တလုကအလဲကူဖျားရွှေဦးမင်လှိုင်ကူဖျားစင်ကောင်းဖုန်ကြီးကျောင်းနဲ့ကုံလုံကျောင်းတို့ကိုတောရောက်လေပတ်လို့ရပါတယ်။ဒါပြင်ပင်တရအနီးရှိရွာငန်ကိုလည်းတောရောက်လေပတ်လို့ရပါတယ်ရှင်။ဒါပြင်အခြားလေပတ်လို့ကောင်းတဲ့နေရာတွေလည်းရှိပါတယ်။ပင်တရမြို့ကိုတောရောက်မလဲပတ်ခင်မှာတော့ပင်တရရဲ့တမိုင်းကျောင်းလေးကိုအနည်းငယ်သိရှိသင့်ပါတယ်။ဒီယောကဘာရာပီကြီးယခုညောင်ရွှေမြို့မှာဘာရာမင်းကြီးမင်းပြူတွေကအဲ့ဒီမင်းကြီးမှာရုပ်စင်းအင်ကအမတန်လှပတဲ့ကုံမဘာရာမင်းသားလို့ခေါ်တဲ့သားတော်တစ်ပါးရှိပါတဲ့ကုံမဘာရာမင်းသားဟာမင်းသားတို့တက်အပ်တဲ့1818ကိုကျွမ်းကျင်ပိုင်နိုင်စွာတက်မြောက်ပါတယ်အထူးသဖြင့်လေးမြအတက်မှာသူမတူအောင်တစ်ဖက်ကန့်ခတ်ကျွမ်းကျင်ပါတဲ့ရှင်အဲ့ဒီမင်းသားလေးအရွယ်ရောက်လာတဲ့အခါခမဲတော်ဖြစ်သူကထိမ်းမြလက်ထက်ရနားချပါတော့လေမင်းသားကနှစ်ကြိမ်တိုင်ငင်းဆန်ခဲ့ပါတယ်။ဒါပေမဲ့သုံးကြိမ်မြောက်မှာတော့တရုံပြည့်ရှင်ရဲ့သမီးတော်ဖြစ်သူကိုတွားရောက်ကြည့်ရှုရင်တရုံပြည့်ကိုတွားရောက်ခဲ့ပါတယ်။တရုံပြည့်ရှင်ထံအရောက်မှာအမှုတော်ထမ်းရင်လျှောက်ထားတောင်းပန်ခဲ့ပြီးတရုံပြည့်ရှင်က၎င်းမင်းသားဟာလူတမ်းမှန်မဖြစ်နိုင်လို့တွေးမိပြီးအမှန်တမ်းလျှောက်တင်စေပြီးသမီးတော်နဲ့လက်ထပ်ထိမ်းများပေးခဲ့ပါတယ်။တထုံမင်းသမီးနဲ့သားတော်တပါးရရှိပြီးချိန်မှာတော့ကုံမဘာရမင်းသားဟာမွေးရဌာနီကိုလွမ်းဆွတ်တာကြောင့်မင်းသမီးထံခွင့်ပန်ပြီးပြန်လာခဲ့ပါတယ်။ဘာရပြည်ကိုပြင်းတဲ့လမ်းမှာနကပတ်တောင်ဆိုတဲ့တောင်တောင်ရှိပါတယ်။အဲ့ဒီတောင်ပေါ်မှာရတိတပါးသတင်းသုံးနေထိုင်လျက်ရှိပြီးအဲ့ဒီအပြင်နဂါးတကောင်လည်းနေထိုင်ပါတယ်။တနည်းမှာတော့ဂလုံးတကောင်ကနဂါးကိုမြင်ပြီးတုတ်ချီပြေးဖို့အချင်းချင်းကြိုးစားပေမဲ့မရတာကြောင့်လူယောင်ဖန်စင်းမီရတိထံချိကက်ကဂလုံးတကောင်သည်နဂါးကိုတုတ်ချီရင်အချင်းချင်းကြိုးစားခဲ့သည်။မိသူပင်ကြိုးစားတော့လေအချင်းဤဖြစ်ကတုတ်ချီမရတာကိုတွေ့ခဲ့ရပါတယ်။အပေကြောင့်မရတာလေလို့မင်းမြန်လျှောက်ထားရမှာတော့ရှင်ရသေးကနဂါးသည်ပရမျက်မျက်ရှင်ငုံထားသည့်တွင်ဥကောင်းကနေတော်၎င်းခါကနေတော်၎င်းချီယူမရချီသို့တော့အမင်းမှတုတ်ချီမီဆိုပါကပရမျက်မျက်ရှင်ထွက်ကြလာမှာဖြစ်တယ်။၎င်းเจ้าကိုညံနေသောဂလုံးများမသိနိုင်ကုန်လို့မိန့်လိုက်ပါတယ်ရှင်။အရင်နောက်မှာတော့ဂလုံးလေးရှင်ရသေးပြောတဲ့အတိုင်းနဂါးကိုတုတ်ချီပြေးအောင်ပြီတော့ပြန်ခဲ့တဲ့မင်းသားကိုမြင်တွေ့လိုက်တဲ့နဂါးကမိမိကိုကဲတင်ပေးပါအသက်သေးမဲ့ပေးမှကဲတင်ပေးပါကျေးဇူးဆက်ပါမယ်လို့အကူညီတောင်းခဲ့ပါတဲ့ရှင်အဲ့ဒီအချိန်မှာမင်းသားကမဆိုင်မတော်ပဲလေးတော်နဲ့ပြခွင့်ရဂလုံးနဲ့ကောင်းကင်ယံမှပြုတ်ကြတည်ဆုံးခဲ့ပါတယ်ပြားတန်ရာကြောင့်တည်ရန်မှုမှုဖြစ်နေသောဂလုံးကတင်းနဲ့ကျွန်ုပ်ဟာဂျန်ညူးမရှိခဲ့ဘူးပါကျွန်ုပ်ဒီကျွန်ုပ်ဤအစာကိုစားနေစဉ်တင့်ကြောင်ပြားတန်ထီ၍တရားပါရမယ်ထို့ကြောင့်နောင်ဘွားမှာကြီးမားသောခန္ဓာကိုယ်ဖြင့်တင်းဤလမ်းကြောင်းကိုပိတ်ဆို့နိုင်ပြီးရဲမှုနိုင်ရပါစေလို့ကျင့်ဆိုပြီးတည်ဆုံးခဲ့ပါတယ်ရှင်မင်းသားကြောင့်အသက်တည်မဲ့ပြီးမှလွတ်မြောက်ခဲ့တဲ့နဂါးကလည်းမင်းသားတန်ကြီးကကအသက်မင်းသားတင်လို့အပ်တဲ့အချိန်မှာမြေကြီးကိုတုံးချက်ပုတ်ပြီးခေါ်လိုက်ပါကျွန်ုပ်ဉဏ်ချက်ချင်းရောက်လာပါမယ်လို့ပြောပြီးနေရက်ကိုပြန်သွားခဲ့ပါတယ်ရှင်ဂလုံးတည်ဆုံးပြီးတဲ့နောက်ဖက်တောင်ကျောအောက်ခြေရှိဥမင်သုံးကိုယခုပင်တရလှန်ကိုတော့အနက်လေဥမင်မှာကြီးမားတဲ့ပင့်ကိုကြီးဖြစ်သွားခဲ့ပါတယ်အဆိုပါဥမင်သုံးခုရဲ့တောင်ချင်းရင်မှာတော့နတ်သမီးတို့ရေကစားလေးရှိတဲ့ရေကန်ကြီးပုတ်တလုတ်ကန်တည်ရှိပါတယ်ရှင်အဲ့ဒီရေကန်ကြီးမှာငွေတောင်ပြီကိုဆွေးရတဲ့နတ်မင်းကြီးရဲ့သမီးတို့ခုနှစ်ပေါ်ရောရေကစားလေးရှိပါတယ်ဒီနေ့မှာတော့နတ်သမီးခုနှစ်ပေါ်ရောဟာရေကစားပျော်ပါနေကြရာအချိန်ကြာသွားပြီးမှောင်ရင်ပြိုးချိန်ကိုရောက်ရှိခဲ့ပါတယ်ဒါကြောင့်ငွေတောင်ပြီကိုမပြန်တတ်တော့ဘဲအနီးနားမှာရှိတဲ့ဥမင်သုံးခုရဲ့တောင်ပတ်ဆောင်ဥမင်ထဲမှာတညတာနေထိုင်ခဲ့ကြတာပေါ့ရှင်အလေးကူမနေထိုင်နေတဲ့ပင်ကိုကြီးဟာနတ်သမီးတွေရဲ့စကားပြောဆိုသံတွေကိုကြားတဲ့အတွက်လျင်မြန်စွာကူပေါဝါကိုရောက်ရှိလာပြီးကြီးမားတုတ်ခိုင်တဲ့ပင်ကိုမြင်နေတဲ့အထက်ထက်ပိတ်ခအလေးကူကိုပြန်သွားခဲ့ပါတော့တယ်။နောက်တစ်နေ့မိုးတောက်ချိန်မှာတော့မင်းသားလေးဟာရေကန်နားကိုရောက်ရှိလာခဲ့တဲ့အခါမှာတော့တောင်ကပန်းရံကူတွေတဲကအော်သံတွေကိုကြားရတဲ့အခါသွားရောက်ကြည့်ရှုရာပင်ကိုမြင်နေတဲ့ပိတ်ဆို့ထားတဲ့ကူပေါဝါကြီးကိုတွေ့ရပါတော့တယ်ရှင်။နတ်သမီးတွေလည်းကြောက်ရွံ့ထိတ်လန့်နေကြပြီး
ကူပဝါကိုဖွင့်ပြီးရန်တောင်းဆိုပြီးကဲတင်ပြီးမယ်ဆိုပါကအထွေဆုံးနတ်သမီးလေးရှင်မိယာကိုမင်းသားလေးကိုပေးပါမယ်လို့ကတိပေးခဲ့ကြပါတယ်မင်းသားလေးကူပဝါကိုအရင်ဆုံးဖွင့်မှာကပင့်ကူလက်ချက်နဲ့တည်ဆုံးနိုင်တဲ့အတွက်ပင့်ကူကိုရှာဖွေရန်မြောက်ဘက်မှာရှိတဲ့အချားကူပောက်တွေကိုတွားရောက်ရှာဖွေခြင်းအလဲကူမှာပင့်ကူကြီးနဲ့ပတ်ပင်းတွေ့ပါတော့တယ်ဂျန်သူတော်ပင့်ကူကြီးဟာမင်းသားလေးကိုအမတန်ကြီးမားတဲ့ကြောက်တုံးကြောက်ဆိုင်တွေနဲ့ပြစ်ခတ်ကအညိုတကြီးနဲ့စတင်တိုက်ခိုက်ခဲ့တာပေါ့ရှင်ပင်ကိုကြီးဟာကြောက်တုံးကြီးတွေကိုပြစ်ခွဲပြပြီးမင်းသားလေးကိုတိုက်ခိုက်ပါတော့တယ်မင်းသားလေးကလည်းပါလာတဲ့မြားကိုထုတ်ပြီးပြစ်ခွဲလိုက်စဉ်မင်းပင်ကူကြီးရဲ့နေရင်မှာစိုက်ဝင်သွားပါတယ်ပင်ကူကြီးကမသိခင်မှာတော့နောင်ဘွားများမှာဘလူးကြီးဘွားနဲ့ထိုမင်းသားသွားလျာနှိမ့်ဆက်နိုင်သူဖြစ်ပါစေဆိုပြီးကျိန်ဆိုပြီးတေပွဲဝင်ရှာသွားပါတဲ့ရှင်မင်းသားလေးဟာလည်းပင်ကူရပြီဆိုကသုံးချိန်တိုင်တိုင်လက်ကမောင်းခွက်ကကျုံဝခဲ့ပါတော့တယ်ရှင်အဲ့ဒီလိုမင်းသားလေးဟာပင်ကူရပြီလို့ကြွေးကြော်ခဲ့တာကိုအစွဲပြုပြီးပင်ကူရကနေပင်တရားမျိုးလို့အမည်တွင်လာရတာဖြစ်ကြောင်းဆိုယူးစကားရရှိခဲ့ပါတော့တယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်